တော်တော်ဒီနှစ်ကကျတော့တော်တော်19နှစ်ပြည့်တာပေါ့နော်အကလေးတွေရောချာဒီလူကြီးအသက်ဒီမျိုးစုံပေါ့နော်တော်တော်ဒီတနေ့တာအတွက်လူအပေါင်းအယောက်600စာဒီဟိုအဲ့လိုမျိုးဒါနလေးလှူဒန်းတော့မှာဖြစ်ပါတယ်ဟုတ်ဒီနေ့မှာကျတော့တော်တော်ထမင်းနဲ့ကြက်သားနဲ့ပေါ့နော်ပြီးတော့ဒီဟင်းနေတဲ့တခါရဲ့ဒီအယောက်600စာအကုန်လုံးကျွေးတော့မှာဖြစ်ပါတယ်ဟုတ်ကိုရဲ့တသက်မှာပေါ့နော်ဒီလိုမျိုး Miss Grand မြန်မာ Crown ကိုစောင့်ထားတဲ့နှစ်မှာဒီလိုမျိုးမွေးနေ့မှာဒီလိုအလူလေးလောက်ရတဲ့အတွက်လည်းတကယ်ကိုဝမ်းသာမိရပေါ့နော်စိတ်ထဲမှာမမင်းနဲ့ဖေဖေကိုပူဇော်ထားရဆိုရင်တော့ဒီအလူလို့ဖို့ဟာတော့မင်းနဲ့ဖေဖေကိုပူဇော်ထားရပေါ့နော်တခြားလက်ဆောင်ဆိုပြီးတော့ငငယ်လေးကလေးအဲ့လိုမျိုးပူဇော်ဘူးတာတော့ပါတော့မရှိဘူးရှင်တတဲဒီမေလ25ရက်နေ့မှာကြာရောက်တဲ့တတဲမွေးနေ့အတွက်တတဲမွေးနေ့အလူလေးကိုဒီဒလားဘက်မှာလာပြီးတော့လုပ်ဖြစ်တာပါရှင်ဟုတ်ဒလားဒီဘက်မှာတတဲကကြတော့ဒီဘက်မှာကျူးတွေလည်းရှိတယ်တခြားဟာတွေလည်းရှိတဲ့အခါမှာတဲကျန်စစ်သားရက်ကွက်နဲ့ဒီရာစတင်းချင်ရက်ကွက်မှာပေါ့နော်ကလေးတွေရောခြားဒီလူကြီးအသက်ဒီမျိုးစုံပေါ့နော်တဲဒီတနေ့တာအတွက်လူအပေါင်းအယောက်600စာဒီဟိုအဲ့လိုမျိုးဒါနလေးလှူဒန်းတော့မှာဖြစ်ပါတယ်ဟုတ်အရင်နှစ်တင်နေရတော့မတူဘူးပေါ့နော်တဲဒီနှစ်မှာကျတော့တဲရဲ့တာဝန်ထမ်းဆောင်နေရတဲ့အချိန်ဖြစ်တဲ့ Miss Grand မြန်မာဖြစ်နေတဲ့အချိန်ဒီမှာအခုလိုမျိုးအလူလေးလှုပ်ရတဲ့အတွက်လည်းကိုအတွက်လည်းဟိုပို့ပြီးတော့ PT ပို့ပြီးတော့ရပါလေရှင်ဟုတ်ဒီနေ့မှာကျတော့တဲထမင်းနဲ့ကြက်သားနဲ့ပေါ့နော်ပြီးတော့ဒီဟင်းနေတဲ့တခါရဲ့ဒီအယောက်600စာအကုန်လုံးကျွေးတော့မှာဖြစ်ပါတယ်ဟုတ်တဲဒီနှစ်ကကျတော့တဲ19နှစ်ပြည့်တာပေါ့နော်တဲ19နှစ်ပြည့်ပြီးတော့ဒီ19နှစ်ပြည့်မွေးနေ့မှာဒလားဘက်မှာအရင်တုန်းကလှူတော့လှူပစ်တယ်ဒါပေမဲ့ဒီလိုမျိုးလှူပစ်တာမျိုးမဟုတ်ဘူးပေါ့နော်ကိုရဲ့ဒီအိမ်သားမှရှိတဲ့ဘုန်းကြီးเจ้าမှလှူတာပဲဖြစ်ဖြစ်ကိုရက်ွက်နားမှလှူတာပဲဖြစ်အဲ့လိုမျိုးလုပ်ဖြစ်တယ်အခုကျတော့ခုမှဒီဒလားဘက်ကိုပေါ့နော်လာပြီးတော့တေချာလေးလှူပစ်တာပါအဲ့တော့ဒီဒလားမှလာပြီးတော့အလှလေးလုပ်ဖြစ်တာဖြစ်ပါတယ်ဟုတ်ဟုတ်ရဲရွှေ့ထားတာပါတဲ့မွေးနေ့က25ရက်နေ့ပေါ့နော်ဒါပေမဲ့ဒီ25ရက်နေ့မှာတဲ့မြန်မာပလာဇာမှာရှိနေမှာပါမြန်မာပလာဇာမှာအဲ့နေ့မှာကကြတော့တဲ့အလုပ်လေးတစ်ခုရှိနေရအောင်မို့လို့အဲ့နေ့အဆင်မပြေလို့ပေါ့နော်မအားလို့ဒီနေ့ကိုရွှေ့ပြီးတော့ဂျိုးပြီးတော့လာလှူလိုက်တာပါရှင်ဟုတ်မရသေးမွေးနေ့မရောက်သေးဘူးပေါ့နော်မရောက်သေးရကြတော့မွေးနေ့လက်ဆောင်ဆိုပြီးတော့မရသေးပါဘူးဒီနှစ်ကတော့တော်တော်လေးထူးထူးခြားခြားဖြစ်မှာပါဘာလို့လဲဆိုတော့ကိုယ့်ရဲ့တသက်မှာပေါ့နော်ဒီလိုမျိုး Miss Grand မြန်မာ Crown ကိုစောင့်ထားတဲ့နှစ်မှာဒီလိုမျိုးမွေးနေ့ဒီလိုအလူလေးလောက်ရတဲ့အတွက်လည်းတကယ်ကိုဝမ်းသာမိရပေါ့နော်စိတ်ထဲမှာမမင်းနဲ့ဖေဖေကိုပူဇော်ထားရဆိုရင်တော့ဒီအလူလို့ဖို့ဟာတော့မမင်းနဲ့ဖေဖေကိုပူဇော်ထားရပေါ့နော်တခြားလက်ဆောင်ဆိုပြီးတော့ငငယ်လေးကလေးအဲ့လိုမျိုးပူဇော်ဘူးတာတော့ပါတော့မရှိဘူးရှင်ပေးယူဆိုရရှိရဲဆိုပြီးတော့လေတဲ့ဒီ subject တိုင်းမှာအကုန်လုံးမှာ A ရရင်ပဲဖြစ်ဖြစ်တခြားသူတို့ပေါ့နော်ဒီကျောင်းစာနဲ့ပတ်သက်ပြီးတော့စုတစ်ခုခုကိုမမေတို့ပြောရတဲ့ဟာတခုတဲ့ရအောင်ယူပေးရယူပေးရင်မမေတို့ဘက်ကလည်းပြန်ပြီးတော့အဲ့လိုမျိုးဝယ်ပေးရမျိုးရှိပါတယ်အလိုမျိုးလားဆိုတော့1 to 10 not win နေပေါ့နော်ကိုကိုအရင်တော့လို့ယူတော့မပြောပါဘူးဒါပေမဲ့1 to 10ထပ်တော့မကြဘူးတစ်နှစ်ထက်တစ်နှစ်ကတော့တတဲကဒီကိုရဲ့စိတ်ဓာတ်ပိုင်းနဲ့ပတ်သက်ပြီးတော့ပို့ပို့ပြီးတော့ပြောင်းလဲလာရေပေါ့နော်ကိုကိုလည်းပြန်ပြီး realize လုပ်တယ်ပြီးတော့တစ်နှစ်ထက်တစ်နှစ်ချိန်သွားပြီဆိုတာနဲ့ဒီနှစ်ဆမှာခဲ့ရတတဲကြိုပြီးတော့ဒီတစ်နှစ်တာအတွက်ကြိုပြီး plan လုပ်တယ်ငါဒီနှစ်မှာဘာဖြစ်ကိုဖြစ်ရမယ်ဆိုရယ် plan မျိုးတော့ decision ချဖြစ်တာများရယ်မွေးနေ့ပြီးရနေပေါ့နော်တစ်နှစ်စာအတွင်းမှာနောက်နှစ်ရောက်သွားရင်ကဒီမနှစ်ကလုပ်ခဲ့ဟာကပြည့်ရဲ့လားပေါ့အဲ့လိုမျိုးပြန်ပြီးတော့တွေးပြတာမျိုးတော့ရှိပါတယ်ဟုတ်ဒီနှစ်မှာတော့ Miss Grand မြန်မာ Crown ကိုရသွားတဲ့အတွက်လည်းတကယ်ဝမ်းသာမိပါတယ်ဒါကတော့တော်တော်အရင်နှစ်မွေးနေ့မှာ dream ဖြစ်ရင်ဖြစ်လိမ့်မယ်ပေါ့နော်အခုဒီမှာအခုချိန်မှာဆိုရင် Miss Grand မြန်မာ Crown ကိုအခုကိုတေချာလေးလက်ဝယ်ပိုင်ဆိုင်ပြီးတော့စောင်းခွင့်ရထားတဲ့အချိန်မှာနောက်ထပ် suit down ဆိုရင်တော့ဒီနှစ်အတွက်တော်တော် Miss Grand International Crown ကိုဒီနှစ် plan အနေနဲ့ suit down ပြင်မယ်ထင်ပါတယ်ရှင်ဒါတော့ Miss Grand International ပေါ့နော်မပြိုင်ရသေးတဲ့အတွက်တဲတဲစူးစမ်းမှုတွေကိုလည်းမပြရသေးဘူးဒါပေမဲ့ကိုယ့်ရဲ့ဒီစိတ်ထဲမှာပေါ့နော်ဒီ International Crown ရဖို့အတွက်ဒီနှစ်ဝင်းနေအတွက်ဆူတောင်းဆိုရင်တော့အဲ့တခုကိုပဲဆူတောင်းဖြစ်မယ်ထင်ပါတယ်ရှင်။တေချာလဲအကောင့်ထဲပို့ပြီးတော့လုပ်သွားမှာပါရှင်ဟုတ်အာတဲဒီနေ့သွားလုံပါကကိုယ့်ရဲ့မွေးနေ့အလူလေးဆိုပေမဲ့တဲဖန်ဒီအကုန်လုံးကိုလည်းတခုတူရစီခြင်းနဲ့အဲ့တော့တဲမီဒီယာရဲ့အကုန်လုံးနဲ့တဲမွေးနေ့ကိုလှုပ်သွားမယ်ဒီကနေပြီးတော့တစင်ကြည့်ပေးကြတဲ့လူတွေအကုန်လုံးရောဒီတဲဖန်လေးတွေရောအကုန်လုံးခုတဲလှုပ်တဲ့အလူကနေပြီးတော့ကုတူလေးအကုန်လုံးရကြပါစီလို့မျှဝေပေးလိုက်ချင်ပါတယ်ရှင်